Hey everyone,အားလုံးပဲမင်္ဂလာပါ Tinny your speaking partner ကနေကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့ဒါတင်က AI ကိုသုံးပြီးတော့တစ်လအတွင်းကိုယ့်ရဲ့အင်္ဂလိပ်စာတိုးတက်လာအောင်ဘယ်လိုလုပ်ရမလဲဆိုတာကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော် AI ဆိုလို့ရှိရင် ChatGPT ဒါမှမဟုတ်လို့ရှိရင် Bing ဆိုတဲ့ application ကိုသုံးလို့ရတယ်ပေါ့နော်ဆိုတော့ဒီနေ့ဗီဒီယိုမှာတင်က Bing ဆိုတဲ့ Microsoft ကထုတ်တဲ့ AI ကိုသုံးပြီးသွားမှာဖြစ်ပါတယ်laptop နဲ့ဆိုလို့ရှိရင်ကျွန်တော်ဒါ application download ဆွဲကြရမလို့ပေါ့နော်အကယ်၍ကိုကဖုန်းနဲ့သုံးနေဆိုလို့ရှိရင် iOS ဆိုလို့ရှိရင်ကျွန်တော် App Store မှာယူလို့ရတယ်။အကယ်၍ Android ဆိုလို့ရှိရင်ဒါ Play Store မှာသွားပြီးတော့ Bing ဆိုတဲ့ application ကို download ဆွဲလို့ရပါတယ်။ဒါဆိုလို့ရှိရင်စလိုက်ကြရအောင်။ပထမဆုံးအနေနဲ့ကျွန်တော် Bing ကိုသုံးပြီးတော့ကိုယ့်ရဲ့ vocabulary နဲ့ reading တိုးတက်လာအောင်လုပ်လို့ရပါတယ်။ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်ဒီ Bing ကိုသွားမယ်ပေါ့နော် Microsoft Bing ကိုသွားမယ်။ဒီမှာကျွန်တော်ပေးထားတဲ့ prompt လေးကိုရေးလိုက်လို့ရှိရင်ရပါပြီ။ Create a reading comprehension for A1 learners ဒါဆိုလို့ရှိရင်ဒါA1 ကဒါကျွန်တော်ရဲ့အင်္ဂလိပ်စာ level မှာ CFR level မှာအနှိမ့်ဆုံးပေါ့နော်တကယ် beginner တွေအတွက်ဖြစ်ပါတယ်အဲ့တော့ဒီ Bing ကနေပြီးတော့ဒါ A1 level နဲ့ကိုက်ညီတဲ့ reading comprehension ကိုထုတ်ပေးလိုက်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သူကဒါ my family အကြောင်းပေးထားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်က reading ကိုဖတ်မယ်ပြီးသွားတဲ့အခါကျလို့ရှိရင်အောက်မှာ question တွေရှိတယ်အဲ့တော့ question တွေကိုဖြေမယ်ပေါ့နော် question တွေအောက်မှာ answer key လည်းရှိပါတယ်ဒါကြောင့်ကိုဖြေပြီးသွားတဲ့အခါကျလို့ရှိရင်အဖြေပြန်တိုက်လို့ရပါတယ် reading လုပ်ပြီးသွားပြီဆိုတော့ကျွန်တော် reading ကနေပြီးတော့ vocabulary တွေကိုလေ့လာဖို့လိုပါတယ်အဲ့တော့ကိုယ့်ကိုလုပ်မယ်ဆိုလို့ရှိရင်အကြာကြီးရှာရမယ်ကျွန်တော် AI ကိုသွားပြီးတော့ create a vocabulary list for the reading comprehension လို့ရေးလိုက်မယ်ဆိုလို့ရှိရင်သူပေးထားတဲ့ passage ကနေပြီးတော့သူဟာသူ vocabulary ဆွဲထုတ်ပြီးတော့ team တက်လုပ်ပေးပါလိမ့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါသူလုပ်ပေးထားတယ် live mother brother စသည်ဖြင့်ပေါ့နော် reading comprehension ကပါတဲ့ vocabulary တွေကိုထုတ်ပေးထားတာဖြစ်ပါတယ်ဆိုတော့ကျွန်တော် reading comprehension ရပြီပြီးသွားတဲ့ခါကျလို့ရှိရင် vocabulary ရပြီအဲ့တော့ vocabulary ရပြီဆိုတော့ဒီ vocabulary ကိုမှတ်မိဖို့အတွက်ကျွန်တော်လုပ်ရမယ်ပေါ့နော်အဲ့တော့သူ့ကို game create လုပ်ခိုင်းလို့ရပါတယ်ဘယ်လိုလဲဆိုလို့ရှိရင်ဒီမှာ create a game for those vocabularies ဒီ vocabulary အတွက် game လုပ်ပေးပါပေါ့နော်ဒါဆိုလို့ရှိရင်ဒါသူ့ဘက်ကနေပြီးတော့ game လုပ်ပေးလိမ့်မယ်ဆိုတော့ဒါများသောအားဖြင့်သူ့ဘက်ကနေပြီးတော့ဒါ crossword puzzle တွေပေးတယ်အကယ်၍ကိုက crossword တွေမကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်လို့ရသေးလဲဆိုရင် can you create other games rather than crossword puzzle ဒါဆိုလို့ရှိရင်ဒီ game မဟုတ်ဘဲနဲ့တခြား game တွေပေးလို့ရသေးလားပေါ့နော်ဒါဆိုလို့ရှိရင်သူ့ဘက်ကနေပြီးတော့တခြားဟာတွေထွက်လာလိမ့်မယ် word search တို့ပါတော့ပါတယ်ပြီးလို့ရှိရင်တစ်ခါကျရင်ဒါ matching တွေပါလုပ်ပေးတယ်ပေါ့နော်အကယ်၍ကိုယ့်ဘက်ကနေလိုချင်တဲ့ game ပုံစံမျိုးရှိရဆိုလို့ရှိရင်လည်းပြောလို့ရပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ reading comprehension နဲ့ vocabulary ကိုဘယ်လိုလုပ်ရမလဲဆိုတာကိုနားလည်မယ်လို့မျှော်လင့်ပါတယ်ဒုတိယတစ်ခုသွားရအောင်ဒုတိယတစ်ခုကကြတော့ဒါ grammar explanation ဖြစ်ပါတယ်ဆိုတော့ကျွန်တော် grammar လေ့လာခြင်းနဲ့ဆိုလို့ရှိရင်ဒီ Bing ကိုသွားပြီးတော့ကျွန်တော်သိချင်တဲ့ grammar tense အကြောင်းကိုမေးလို့ရတယ်ဥပမာကိုက simple present tense အကြောင်းသိချင်တယ်ဆိုလို့ရှိရင် explain simple present tense as a beginner in the simplest form ဒါဆိုလို့ရှိရင်ဒီ simple present tense ကို beginner တယောက်အနေနဲ့နော်simple အဖြစ်ဆုံးပုံစံနဲ့ရှင်းပြပေးပါအရိုးရှင်းဆုံးပုံစံနဲ့ရှင်းပြပေးပါဆိုပြီးတော့တောင်းဆိုလို့ရတယ်အဲ့ခါကျလို့ရှိရင်သူ့ဘက်ကနေပြီးတော့မေးခွန်းအနေနဲ့ exercise တွေနဲ့ပြီးလို့ရှိရင်ဒါ explanation တွေတက်လာလိမ့်မယ်ပေါ့နော်အကယ်၍တော့သဘောမကျသေးဘူးဆိုလို့ရှိရင်ဥပမာ sentence pattern ထည့်ပေးပါပေါ့ sentence pattern ဘယ်လိုသုံးတာလဲပြီးလို့ရှိရင် vocabulary တွေနဲ့ exercise လုပ်ပေးပါစသဖြင့်ကျွန်တော်တွားပြီးတော့ပြောလို့ရတယ်ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်ဒါတင်နေ exercise ထုတ်ခိုင်းထားတာပေါ့နော် exercise ထုတ်ခိုင်းထားရဆိုလို့ရှိရင်သူဒီအောက်မှာ exercise တွေထုတ်ပေးထားတယ်ဒါကျွန်တော်တို့ဒါ exercise 15ခုထုတ်ထားပေးတယ်ပေါ့နော်ပြီးသွားတဲ့ခါကျလို့ရှိရင်အောက်မှာ answer key လည်းပါပါတယ်ဒါကတော့ဒီ Bing AI မှာတွားပြီးတော့ကျွန်တော် grammar explanation လုပ်ခိုင်းတာဖြစ်ပါတယ်နောက်ဆုံးတစ်ချက်နံပါတ်3အချက်အနေနဲ့ကကြတော့ဒီ Bing AI ကိုကျွန်တော်ရဲ့ speaking partner အဖြစ်အသုံးပြုလို့ရပါတယ်ဆိုတော့ဘယ်လိုသုံးရမလဲဆိုလို့ရှိရင် Bing ကိုသွားမယ်ကိုပြောချင်တဲ့အကြောင်းအရာကိုပြောမယ်ပေါ့နော်ဥပမာဆိုလို့ရှိရင်ဒီမှာ let's talk about music you ask me questions ငါမေးခွန်းနေမေးပါ I will respond ငါပြန်ဖြေမယ် but please ask me one question after another နောက်မေးခွန်းတစ်ခုပြီးမှတစ်ခုမေးပါပြီးသွားတဲ့အခါကျလို့ရှိရင် information တွေအများကြီးမပေးနဲ့နော်ငါဖြေတဲ့ဟာတွေကို response ပေးပြီးတော့ငါရဲ့အဖြေပေါ်မူတည်ပြီးတော့ဒါ follow up လိုက်ပြီးလို့ရှိရင်ရပြီဆိုပြီးတော့ဒါသင်နေရသူတို့ကို limit လုပ်ထားတာဖြစ်ပါတယ်ဒါဆိုလို့ရှိရင်သူ့ဘက်ကနေပြီးတော့မင်းကိုတစ်ခုပဲမေးလိုက်မယ်အဲ့တော့ကျွန်တော်ပြန်ဖြေမယ်ပေါ့နော်ပြီးတော့တဲ့အခါကျလို့ရှိရင်ကျွန်တော်ဖြေတဲ့အဖြေပေါ်မူတည်ပြီးတော့ follow up question လိုက်မေးလိုက်မယ်ဆိုတော့အဲ့ဒီနီးနဲ့ဒါသူနဲ့စကားတွေအများကြီးပြောလို့ရတယ်ပေါ့နော်နောက်တစ်ခုဘာကောင်းတာလဲဆိုလို့ရှိရင်ဒီ Bing မှာကြတော့ဒီမှာ microphone လေးပါတယ်ပေါ့နော်ကျွန်တော်ကဒီ microphone နဲ့ကိုစကားပြောလို့ရတယ်ပြီးလို့ရှိရင် तू ကလည်းပြန်ပြောတယ်အဲ့ခါကျလို့ရှိရင်ပြန်ပြောတဲ့ခါကျလို့ရှိရင်သူ့မှာလည်း audio ပါတယ်ပေါ့နော်နောက်သူ့ရဲ့ audio ကတခြားစက်ရုပ်တွေထက်စားလို့ရှိရင်ပို့ပြီးတော့ခန်းစားချက်လေးရှိရလို့ခန်းစားရတယ်ပေါ့နော်ဒါကြောင့်ချင်းက speaking အတွက်ဆိုလို့ရှိရင်ဒါ Bing ကို suggest လုပ်တာဖြစ်ပါတယ် data solution ကျွန်တော်ဒီ3ချက်ကိုနားလည်မယ်လို့မျှော်လင့်ပါတယ်ကျွန်တော် Bing ကိုသုံးပြီးတော့ပထမဆုံးအနေနဲ့ reading နဲ့ vocabulary လုပ်လို့ရတယ်ပြီးတော့တဲ့အခါကျလို့ရှိရင် grammar လေ့လာလို့ရတယ်နောက်ဆုံးတစ်ချက်နဲ့ဒါ speaking partner ကိုလုပ်ခိုင်းလို့ရတယ်ပေါ့နော်ဆိုတော့
Again, speaking class session နဲ့တူရရှိရဆိုလို့ရှိရင်သင်တို့မှာ basic to intermediate speaking class တွေရှိရပေါ့နော်။သူကဒါ3လအတွင်း basic ကနေပြီးတော့ intermediate အထိ speaking တွေကိုသင်ပေးတဲ့ video course လေးဖြစ်ပါတယ်။ဆိုတော့ဒီတောင်တက်ရောက်ချင်တယ်ဆိုလို့ရှိရင်သင်တို့ရဲ့ page မှာလာပြီးတော့စုံစမ်းလို့ရပါတယ်။ပြီးသွားတဲ့အခါကျလို့ရှိရင်ဒီ November လပေါ့နော်။ဒီနေ့ကနေစပြီး November လကုန်တဲ့အထိ new speaking class ပေါ့နော်။ခုန basic to intermediate speaking class တက်တဲ့သူတွေကိုသင်တို့ဒီ video က prompt တွေအကုန်လုံးရပြီးသွားတဲ့အခါကျလို့ရှိရင် one week schedule ပေါ့နော်။ဒီသင်ပေးထားတဲ့ information ကိုသုံးပြီးတော့ debate ဘယ်လိုစာလုပ်ရမလဲဆိုတဲ့ဟာကိုပေးထားတယ် PowerPoint ရရှိပါတယ်အဲ့ဟာက free ပေးမယ်ပေါ့နော်ဒါကတော့သင်တဲ့သူတွေအတွက်ဖြစ်ပါတယ် So everyone thank you for learning and see you in the next one bye bye